ညနေမြို့လေကုန်းရက်ကွက်မှာရှိတဲ့ဘက်လင်စစ်ဘေးရှောင်စခန်းကိုစစ်ကောင်စီတပ်တွေကဝင်ရောက်စစ်ဆင်မှုတွေလုပ်ခဲ့တယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။ဇွန်လ20ရက်နေ့ညနေ9:00ကနေည8:00ခွဲလောက်အထိစစ်အင်အား20ကျော်နဲ့လူဦးရေ100ရင်းအင်အားစုစည်းရင်းတွေကိုကြည့်ပြီးတအူးချင်းစီရဲ့မှတ်ပုံတင်တွေနဲ့တိုက်ပြီးတော့တအိမ်သက်စင်အသေးစိတ်ဆစ်ဆစ်ခဲ့တယ်လို့စစ်ဘေးရှောင်တအူးကပြ
ဆိုရာကိုမသိရသေးဘူးလို့စခန်းတာဝန်ရှိသူတို့ကပြောပါရယ်ဘက်လင်စစ်ပေးဆောင်စခန်းကမြစ်ကြီးနားမြို့ပြမှာရှိတာဖြစ်ပြီးအိမ်ထောင်စု60ကျော်စစ်ပေးဆောင်လူဦးရေ200ကျော်ရှိတဲ့စခန်းတစ်ခုဖြစ်ပါရယ်ဇွန်လ23ရက်နေ့မြစ်ကြီးနားမြို့အဝင်ရှိဗလာမင်းတင်တရာအနီးကစူပေါင်းဂိတ်အတိုက်ခံရပြီးနောက်ဇွန်လ24ရက်နေ့ညနေပိုင်းမှာဘက်လင်စစ်ပေးဆောင်စခန်းကိုဝင်ရောက်စစ်ဆေးခဲ့တာဖြစ